ချစ်ချင်းတရားတွေတည်ကြပါအားလုံးတူသွားကြမဲ့တန်တရားစီမတူတော့ညီမျှခြင်းတွေထားရှိကြပါလူတွေတူတူတွေ့ဆုံကြုံပေးရ